สกาวสีและแถมหาปุ่มโคเคลาเรตตาตนาอนวยเวนตีลาเชนจีเรสงกุอันตรวชวีรกงพยามาลูกเขนทลาราโกพยาสาวนันเวกายิมินอกาเนนทาวดาเรปิโลเคบาเรตีตริงโกรผู้อีนเวกาตินเซเปทาวาเรชิมနေစံတည့်ရက်နေ့ဟာမြန်မာလူမျိုးတွေအတွက်နေရုနေမြတ်တည့်ရက်ဖြစ်ပြီးဖះเจ้าကံဒီမှာဖះဘုဒ္ဓနာပြုသူတွေနဲ့ကြည်ကြည်တူစီကားလေးရှိပါတယ်စစ်တပ်အာဏာသိမ်းမှုအောက်မှာထပ်မံကြာရောက်လာတဲ့အခုနေ့နေစံတည့်ရက်နေ့မှာတော့ရခိုင်မျိုးရဲ့အထင်ကရွှေကုန်းစီတော်မှာအာဏာမသိမ်းခင်ကလောက်မစီကားပေမဲ့ဖះဘုတွေအများပြားလာရောက်ခဲ့ပါတယ်ဒီလိုကာလမှာဆောင်းရှော့သူနေပါတဲ့သာသနာအနယ်ဝင်သီလရှင်ကြီးတွေဟာစွန့်ကုန်းအတွက်ပူကျက်တဲခက်ခဲလာပါတယ်ဖျားဘူးပြည်သူတွေအများဆုံးလာရောက်ကြတဲ့နေရုနေမြဖြစ်တဲ့နေစံတရနေမှာရွှေကုန်းစီရော်ကိုအလူကန်ထွက်လာပေမဲ့ဖျားဆောင်ဝန်ထမ်းတွေကအီမင်တော်ကနေနှင်ထုတ်ခဲ့တယ်လို့အလူကန်သီလရှင်ဆရာကြီးတူကဆိုပါတယ်အရင်နေ့ဘလို့အရင်နေ့နေချင်းကပိုးနေတာဖုန်ကြီးတွေတန်ကားတွေဆိုလဲနေတယ်မတန်ကားတွေသိမ့်မနေဒီအရေးဆိုဒီလက်ရှင်တွေကျတော့တန်းပြီးတော့ဆိုင်နေအခုကနေမှမဆိုင်မနဲ့ဆိုလို့ဆက်လာနှစ်ခါဆိုင်မနဲ့ဆိုလို့ဆရာလေးတို့ခါလာဆိုင်နေလို့ရှိရင်တော့အဆူရှင်လေးတွေကထုတ်ပြပေါ့ဒီနေ့နေနေပပတန်းရင်း50 100 200အဲ့လိုထုတ်ပြပေါ့သူတို့ထလာတဲ့အခါကျတော့မဆုံဆိုင်တော့ဘူးပေါ့သူတို့လည်းမဆုံတော့ဘူးပေါ့ဒီလောက်တော့ဖြစ်တာဆီယနာသိမ်းမှုကိုဆန့်ကျင်တဲ့နိုင်ငံတော်လူလူတော်လန်လှုပ်ရှားမှုတွေကိုစစ်တပ်ကနေ့စဉ်အကြမ်းဖက်နေနေတာကြောင့်ပြည်သူတွေရဲ့အသက်အိုရင်စီးစိမ်တွေပျက်စီးဆုံးရှုံးကြရသလိုစစ်တံကိုတိုက်ရိုက်မခံစားရတဲ့နေရာတွေကပြည်သူတွေမှာလည်းစောင့်ဝင်နေရအခက်အခဲတွေနဲ့ကြုံရပါတယ်ဒီလိုကာလမျိုးမှာရွှေကုန်းစီရီကိုဖျားမှုလာရောက်တဲ့ပြည်သူတယောက်ကတော့ဖျားမှာကုသိုလ်ပြုပြီးဘာတွေဆုတောင်းဖြစ်ခဲ့သလဲဆိုတာကိုအခုလိုပြန်ပြောပြပါတယ်ကုကဝါမှလည်းအေးချင်းချင်းနေနိုင်အောင်လို့အခုတွေတော့ကလည်းခင်ဝေးအောင်လို့နိုင်ငံတော်ကြီးနဲ့အမြဲတူအေးချင်းမှသေးတော်တဲ့တောင်ထဲမှာရောက်တဲ့ခေတ်လေးပုံမှန်အေးချင်းမှသေးလို့ဆုတောင်းပေးတာပါရွှေကုန်းစီရော်ကောဘကအဖွဲ့ဝင်တွေကတော့နေစံတည့်ရနေ့မှာစွန်းတော်ကြီးလောင်းလို့တာအန်ရခင်ပေးရွတာတွေကိုနေ့စဉ်မပြတ်ဆောင်ရွက်လေးရှိပေမဲ့သာသနာနေမြေကိုရောက်ရှိလာတဲ့သာသနာဝန်ထမ်းတွေအတွက်တစုံတရာကူညီဆောင်ရွက်ပေးတာမရှိဘဲသာသနာနေမြေကနေနှင်ထုတ်တာတွေရှိနေတာပါကျွန်မဖူးဤနွယ်ပါ